2023 ခုနှစ်ဟာအရေးကြီးတဲ့နှစ်အဆုံးဖြတ်ပေးမဲ့နှစ်လို့တော်လိုင်းအင်အားစုတွေကအခိုင်အမာပြောထားကြပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီကရွေးကောက်ပွဲကျင်းပဖို့စိုင်းပြင်းနေပြီးနှစ်ဆမာရင်မဲ့အကျဉ်းသားခုနှစ်ထောင်ကျော်ကိုလွတ်ပေးလိုက်ပါတယ်။2021ခုနှစ်ရွေးကောက်ပွဲရလဒ်ကိုစွန့်ညင်းခဲ့တဲ့စစ်တပ်ကရွေးကောက်ပွဲလုပ်ပြီးလူလူကောင်းကောင်းတောင်းဆန်းစုကြည်ကိုပြန်လွတ်ပေးတာဒါမှမ
င်တွေနဲ့ပတ်သက်လို့ဝိုင်းရဲနိုင်ငံရေးသမားတူဖြစ်တဲ့အသက်89နှစ်အရွယ်တရားလွတ်တော်ရှင်းနေဦးကြည်မြင့်ကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာစစ်ကောင်စီအတီလွတ်လပ်ရေးနေ့မှာနေမယ်အကျဉ်းသား9000ကျော်လွတ်ပေးလိုက်တယ်ပေါ့လေဒီလွတ်ပေးတာနဲ့ပတ်သက်လို့တချို့ကလည်းဒါရွေးကောက်ပွဲလုပ်မယ်နစ်မလို့ပြီးနိုင်ငံတကာဖိအားတွေရှော့ချခြင်းလို့စသဖြင့်ပြောကြတယ်ဆရာဘယ်လိုယူဆလဲခင်ဗျာအဲ့တော့သူပြောချင်တာကနိုင်ငံတကာ PR တွေဒီလိုပဲပကံလူလူဆောင်စီရဲ့ဒီနေ့ဒီကျင်းတဲ့သဘောထားတော့တရုတ်သူတန်နမန်သားလားအဲ့ဒါတွေပေါင်းဆက်ထားရဲ့ဒါကယူကောက်ပွဲလုပ်မယ်ဖြစ်ဆိုပြီးတော့ကြီးကြီးပြောရင်တော့သူတို့စာကားနေပေါ့စာကားဖတ်ထားတယ်ဒီလိုပြန်ဆိုပြရအောင်သူတလေအနေနဲ့ဘဝနိုင်ငံရဲ့ပြောင်းလဲစရာရှိပါဦးအစားရပြန်ပြီးဆွဲထားတဲ့ဒီလိုသူတို့ပြန်ဆိုပြရအောင်အစားရလုံးဝကိုထားနေတဲ့ကလေးကြီးအများကြီးပါတယ်။ဒါရီပြပေးဆွဲတာတွေဆက်တဲ့ဒီလွတ်လပ်ရေးနေ့မိန့်ခွန်းမှဆိုလို့ရှိရင်လည်းမြောက်လယ်ရရွေးကောက်ပွဲအကြောင်းထည့်ပြောသွားတယ်ပေါ့လေ။ဆိုတော့ရွေးကောက်ပွဲကိုတကယ်ဖြစ်အောင်လုပ်မယ်အရေးအောင်လည်းမြင်နေရတယ်ခင်ဗျ။ဆိုတော့ဒီရွေးကောက်ပွဲလုပ်ပြီးတော့နိုင်တဲ့ပါတီကိုအာဏာလွှဲပေးဖို့စစ်တပ်ကပုံဖော်နေတာ။ဘာကြောင့်များဖြစ်မလဲခင်ဗျ။အဲ့တော့သူကသူ့ရောင်းနေနိုင်ပြီးသွားမှာပဲ။ဟုတ်ကဲ့။ရွေးကောက်ပွဲလုပ်ပြီးတာတည်းနဲ့သွားမယ်။သွားပြီးလို့ရှိရင်သူတမနာလုပ်မယ်ပါတီတွေမှပါတီတွေနဲ့တော့အဝါရောဘာလို့ပြင်းနေပြီးမယ်။ဘာပြင်းနေလဲ။ချင်းကတော့ NDG လုံးမဲ့ဟာဒီတစ်ခုကျောင်းဟာဒီကျိုးလုံးမဲ့ပေါ့နော်။ဆိုလိုချင်တာကတော့အဲ့အရာတွေကအတုကြီးပဲ။အတုကြီးစစ်လက်ကဘယ်တော့မှကြည့်မတူ။ဘယ်တော့မှမလဲပဲ။စစ်တပ်အုပ်ချုပ်တိုင်းပြည်ဆိုတဲ့ဆိုင်ရှိ။အင်းပြအခုဆိုရင်ကဘာပေါ်မှာအခြေတော်အားရှာပါ့။ဘာအိုးအောက်တော့ရောက်တော့ပါတီရဲ့လူကြီးရဲ့စစ်လက်။ဟုတ်ကဲ့။ဒါမလို့ဒီကောက်ပွဲလို့အနာတော့ပြောတယ်ဘာမှသူတက်လာဟုတ်ကဲ့ဟုတ်ကဲ့ဒါကြောင့်မလို့ဘာမှသူတွေပြောစရာမရှိဘူးဟာလားငါတို့ကစားအောင်ရတယ်တက်တက်တိုက်ဖို့ပဲရှိတယ်စီးရဖြုတ်ချတောင်းရှိချိန်အောင်မလို့တစ်ခေတ်ပြရမယ်အဲ့ဒါမှဒီပါနိုင်ငံအတွက်လမ်းမရှိဘူးပေါ့နော်ဟုတ်ကဲ့အဲ့ဒါပဲဟုတ်ကဲ့ဆရာကတော့စီးရပြောတာပေါ့လေတကယ်လို့များဒီစစ်ကောင်စီဆိုင်းပြင်းနေတဲ့ရွေးကောက်ပွဲလုပ်ပြမယ်ပြန်လူလူကောင်းဆောင်ဒေါန်ဆန်းစုကြည်ကိုပြန်လွတ်ပေးတာမျိုးဒါမှမဟုတ်ရင်အဲဒီအကျယ်ကျုပ်ထားတာမျိုးဆိုလို့ရှင်ရောလက်နက်ကင်တော်လန်ဟဲ့အရှိန်ရော့သွားမယ်အလားအလာများရှိမလားခင်ဗျအဲ့ဒါကတော့ဟိုဒေါန်ဆန်းစုကြည်ကိုလည်းလွတ်ပေးပါဘူးနော်အကျယ်ကျုပ်ထားရင်ဆက်ထားမယ်ပြစ်ဒဏ်တွေကိုလည်းဘာရှော့ရင်ရှော့မယ်ပေါ့လုံးဝသူ့ကိုအပြစ်ထွက်တော့မပေးပါဘူးသူကဒေါန်ဆန်းစုကြည်ကိုလွတ်ဖို့ဈေးစစ်နေရတယ်ဟုတ်ကဲ့ဈေးစစ်နေဒေါန်ဆန်းစုကြည်ကလည်းအယိုးပေါ့ကျောင်းတန်တွေတို့ပြောတဲ့စကားကြီးနားထောင်လိုက်တဲ့ဆိုရှင်ဒေါန်ဆန်းစုကြည်ကဟိုအရင်တုန်းကတဟဆာတာဆိုတာခေါင်းထဲမှာသိပ်ထားတော့နော်ဟုတ်ကဲ့အဲ့တော့လူငယ်ရဲ့တော်လိုင်းရေကိုလူငယ်ရဲ့တော်လိုင်းရေကိုသူစကြင်ပါပေါ့ဟိုသူကပြောတာကပြည်သူရဲ့အတူတူပြောတာတော့ပြည်သူတရားလုံးကစက်အာဆီမဖြုတ်ချမလုပ်ဖြစ်ပါအခုတက်တဲ့ generation Z တွေပေါ့အကုန်လုံးပြည်သူတရားလုံးကနေပြောတော်ဆန်းသူကြီးကစစ်တပ်ကြီးနော်စစ်တပ်ရဲ့လိုင်းရုံးကြီးတွေတုတ်ကဲဝါရဒါစစ်တပ်ကိုအရှုံးပေးမဲ့ဝါရမျိုးဆိုရင်သူထားတဲ့ကောင်တမိုင်းမှာထားတဲ့ကောင်ပါလေဟုတ်ကဲ့အဲ့တော့ဒေါ်ဆန်းစုကြည်ကဒီခါတော့အဲသူဘာမှပြောမှာမဟုတ်ဘူးအဲဒေါ်ဆန်းစုကြည်ကဒီတော်လိုင်းကြီးကိုသူကပြစ်ကြည့်ပါအောင်လည်းလုပ်ပါမယ်အဲ့တော့အသေးချပဲမြို့သားညီညွတ်ရေးအစိုးရ NUG ကတော့ဒီ2023ကအရေးကြီးတဲ့နှစ်ပြီးရင်ဒီအဆုံးဖြတ်ပေးမဲ့နှစ်ဆိုပြီးတော့မှပြောထားတာဗောလေဆရာအတွေ့အကြုံရဆိုလို့ရှိရင်ရောဘယ်လိုများလားလားရှိပါလဲခင်ဗျာကျွန်တော်ကမြက်ကုန်းနဲ့တယ်လို့ပြန်နိုင်အောင်နေခဲ့တာလေဟုတ်ကဲ့ပြီးတော့ဘာသာလိုက်တာလဲဥပဒေကိုဆိုတာသိတယ်စက်လုံးစစ်တက်ကြရာတက်ပါအုပ်ချုပ်ကျင်တာရာတက်ပါစစ်တက်ကအုပ်ဆိုးမှာဒါမှမဟုတ်ဒီက NUG ကNUG ကတော့ပြသဖို့လိုတာပေါ့နော်ဟုတ်ကဲ့ NUG ကပါလဲဆိုတော့တိုင်းသားတွေကိုပို့ပြီးတော့ပြောင်းရမယ် NUG ကငါတယောက်ပဲ NUG အာဏာရဖို့တိုက်နေတိုက်ပွဲမျိုးစစ်အာဏာကျုံချုပ်ချောက်တိုက်နေတိုက်ပွဲဆိုတော့ NUG ကိုလည်းသဘောပေါက်ဖို့ဟုတ်ကဲ့ဘယ်နဲ့အဲ့ဒီအဲ့ဒီတော့ရှိကြကဥပဒေရာအနာသိခံလို့အဲ့ဒီအနာပြန်ရရေးလုပ်ရတယ်ဆိုတော့အစိုးရနဲ့အယူကြီးကလုပ်နေမှာဆိုပြီးတော့ဘယ်တော့မှဒီသက်
တို့လည်းမအောင်ဘူးမတိုင်းပြီလည်းဘရောမှစစ်ကြုံပေါ်မှာမလို့တော့အဲအဲ့ဒီဟာကိုအဲ့ဒါကိုတော့ NU NGD အနာပြန်ရရေးတိုက်နေတိုက်ပွဲမဟုတ်ဘူးတော့ NU ကကြီးသူကိုချိန်ညားဖို့လုပ်ရဲ့နော်ဒီကစားသမိုင်းမှာနောက်ဆုံးတိုက်ပွဲပဲစစ်အနာရှင်တို့နောက်ဆုံးတိုက်ပွဲဒီမိုကရေစီသမားတွေနောက်ဆုံးတိုက်ပွဲအဲ့ဒါတိုက်ပွဲကတော့နောက်ဆုံးတိုက်ပွဲဒီကစားစစ်ကျိုးရင်စစ်အနာရှင်အောင်မသက်သက်လုံးကြုံခံရပြီးတော့ပြီးသွားတယ်ဘာဖြစ်လဲတော့တိတ်ကူးမင်းတော့ဘာဆိုဒီလိုပဲစစ်အနာရှင်အလားဒီလိုစမရည်နိုင်ရစ်စစ်အနာရှင်တွေကဘယ်တော့မှမဟုတ်တော့မှာပေါ့